တခါတော့ငါရွာလေးဒီရွာမှာစိတ်ထားကောင်းပြီးလူချစ်လူခေပေါ်တဲ့မောင်လူဝေးဆိုတဲ့ကောင်လေးတစ်ယောက်ရှိပါတယ်ကွယ်သူကဈေးထဲမှာသွားရောက်မှုအတွက်တောထဲမှာတတိများကိုနေတိုင်းသွားခုလေးရှိတဲ့ကွယ်ပြီးမှမောင်လူဝေးဟာတောထဲသွားရင်မြောက်ကလေးတကောင်ဘီမောကပြုတ်ကျနေတာကိုလှမ်းတွေ့လိုက်ပါတယ်မြောက်ကလေးဟာနာကျင်လွန်းလို့အော်ဟစ်အကူကြီးတောင်းနေတဲ့ကွယ်မောင်လူအေးလည်းအတန်ကြားတာနဲ့မြောက်ကလေးစီကိုအမြန်ပြေးသွားလိုက်ပါတော့တယ်မောင်လူအေးဟာမြောက်ကလေးရဲ့ခြေထောက်ကဒဏ်ရာကိုတွေ့တာနဲ့အမြန်ဆုံးသက်သာသွားအနီးကဆေးပင်လေးတွေနဲ့ကုသပေးလိုက်ပါတယ်ခဏကြာမှမြောက်ကလေးလေးဒဏ်ရာသက်သာသွားတော့မောင်လူအေးကိုကျေးဇူးတင်တဲ့အနေနဲ့တောထဲကလျှို့ဝှက်မော်ပန်းသီးတစ်လုံးလက်ဆောင်ပေးလိုက်တာပေါ့ကွယ်အဲ့ဒီအချိန်မှာမော်ပန်းသီးကတင်းအလိုအဆုံးအချိန်မှာလိုရာစုတစ်ခုကိုတောင်းနိုင်ပါတယ်ဆိုပြီးအရာများလေးလက်လာပါတယ်မောင်လူအေးလည်းဝမ်းသာစွာနဲ့မော်ပန်းသီးကိုအိမ်ကိုပြန်ယူလာပြီးစိတ်ချရတဲ့နေရာမှာသိမ်းဆည်းထားလိုက်ပါတော့တယ်ဒီလိုနဲ့အဲ့ဒီရွာလေးမှာမိုးကောင်ရေးရှားတဲ့ကပီးတစ်ခုကြားရောက်လာခဲ့ပါတယ်နေရစိုက်ခင်းတွေဟာရင်းမရရှိတဲ့အတွက်တီးနှံအထွန်းနှုံရောကြလာပြီးရွာသူရွာသားများဟာလည်းစိတ်သက်ကြလာကြပါတယ်။စာဝတ်နေရေးအတွက်အခက်အခဲများလည်းကြုံတွေ့လာရပါတော့တယ်။ဒီလိုအခြေအနေတွေကိုကြည့်ပြီးမောင်လူဝေးဟာမော်ပန်းသီးကိုအသုံးပြုဖို့ဆုံးဖြတ်ချက်ချလိုက်ပါတော့တယ်ကွယ်။မောင်လူအေးလည်းမော်ပန်းသီးကိုထုတ်ယူပြီးရွာသူရွာသားများအားလုံးလိုရင်းဆန္ဒတွေပြည့်ပါစေဆိုပြီးရင်ထဲကနေဆူတောင်းလိုက်ပါတယ်။အဲဒီအချိန်မှာအောင်းမင်းကြီးတစ်ခုလုံးအုံမိုင်းလာပြီးမိုးပေါ်ကနေမိုးရေစက်လေးများရွာကျလာပါတော့တယ်ကွယ်။မိုးရွာသူမူကြောင့်တရွာလုံးကလေယာစိုက်ကင်းနေဆင်းဆူလာတဲ့အတွက်ရွာသူရွာသားတွေအားလုံးပျော်ရွှင်နေကြပြီးမောင်လူအေးကိုကျေးဇူးတင်နေပါတော့တယ်ကွယ်။လောကမှာစိတ်ကောင်းရှိခြင်းနဲ့တပါးသူကိုကူညီခြင်းဟာအကောင်းဆုံးမော်ပညာပဲဖြစ်ပါတယ်။ဘုံမြင်လေးကတော့ဒါပါပဲကွယ်။